ဟယ်လိုအားလုံးပဲမင်္ဂလာပါ။PS Reaction Channel ကနေဖြစ်လိုက်ကြိုးစားလိုက်ပါခင်ဗျာ။ဒီနေ့မှာတော့Experimentလုပ်တော့ကျွန်တော်ရဲ့လက်တွေ့စမ်းသပ်ချက်တွေကဘာတွေလို့မျိုးစိတ်ဝင်စားစရာကောင်းလဲဆိုတော့လိုက်ပါကြည့်ရှုကြည့်လိုက်ပါ။ဒီနေ့မှာတော့အထူး Okay, Sam. Da, pogam, no? Kalani, bagan yu lai, bagan. I got booty, pay jama, so. One, two, three. Oh! Oh, maybe. Okay. Sanji. 1, 2, 3. Okay. แค่เยตันละเยจีนะโจอขุย Whoa! Oh! Happy birthday! Okay. ဟုတ်ရဲ့ဟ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 ဲ့
Mm-hmm.